မနေ့ကပဲရောမြမာရီဇန်ရှောတယ်အဲ့ဒီနေရာရောက်မြမာရီဇန်ရှောတယ်အဲ့ဒီတော့အဲ့ဒီမြမာရီဟာဘာလို့ဇန်ရှောလဲဆိုတော့မိတို့ဘာလို့ဆန်ချောလဲသောသောဆန်ချောတာပါတယ်မြည်ကြီးမြည်စီမြည်ဦးစားပါတယ်အေးမြမာရီဘာရီပြည့်သွားလဲအယောင်ကြီးကွယ်သွားတယ်ဘာရီကွယ်သွားလဲအေးအယောင်ကြီးကွယ်သွားတဲ့အခါကျဒုတိယတစ်ချက်ကမသဘာဝအရင်ပေါ်တယ်မပြောလားကိုသဘာဝဒုတိယပေါ်တယ်မပြောလားအဲဒီမှာညာတဲ့အခါကျတော့ကြံတဲ့ပြမာရီကခင်းနေဝိုင်းပေါက်တယ်အဘိမသတိယဝိရမဏိတိခါဗရံသဘာရိယာမိအဘိမသတိယယောသူသားငယ်တို့ကဲ့သို့ယုံညံတော်မေရုံကျင့်သူကျင့်ခြင်းဟောဝေရုံဤရှောင်းခြင်းမယ်သိက္ခာဗရံသိက္ခာဗုဒ္ဓမြတ်ကိုသမာရိယာမိကောင်းစွာဆောက်တည်ရဲ့ရှင်ဗျာမေရုံအကျင့်ကျင့်တဲ့ဘုရားအမြတ်စားမှုအညံ့သာဖာသာတယ်ဒါကြောင့်ဗြဟ္မာဆိုတာအမြတ်စားအဲ့ဒါအဗြဟ္မာတရားမြတ်တဲ့ပုဂ္ဂိုလ်အဲ့ဒါညံ့တဲ့ပုံကိုယ်တွေဆိုတော့ခဲတဲ့ဝဲတိုးတဲ့ဥပြီးရပါလေခဲပြီးရအဲ့ဒီကသစ်ပင်นี่ဘယ်သူစိုက်ထားပါလဲမင်းတို့ဖြေနေရအဲ့ဒါသဘာဝကြောင့်ပေါက်ပါလေဘာကြောင့်ပေါက်လဲဥရုကြောင့်ပေါက်ပါလေဘာတယ်လဲဒါဒုတိယဖြေပေါက်ကြလားအေးအဲ့တော့အဲ့ဒီမြမာရီကတော်ရရောက်သွားတဲ့ခါကြာကျန်တဲ့မြမာရီသူတို့အဲ့ဒီကျန်တာမင်္ဂလာဆောင်ဂဲပေါက်တယ်ဆိုတော့ကြောင်းသူကျန်တဲ့လက်ကလာခိုင်တာကြလားဒီနေ့ပေါက်တယ်ဒီတော့အဲ့ဒီမြမာရီတော်ရရောက်သွားတဲ့အခါကြာတော့ဟောသူမြမာရီတော်ရရောက်အဲ့တော်ရရောက်သွားတဲ့ခါကြာစဉ်းစားဘာနဲ့လာတဏ္ဏတူလဲဆိုတော့မိမိရဲ့သာသမီကြီးကိုမုံတော်မအဲ့ဒီပုဂ္ဂိုလ်ကြီးဟာကိုယ့်ရကိုယ့်သဘောမတူတဲ့ပုဂ္ဂိုလ်ကကိုယ့်ရလိုက်ပြီးပြီဆိုတော့စိတ်မဆိုးလားမကျင်းထားလားဆိုတော့မခေါ်တော့ဘူးအဆက်မပြတ်လိုက်ဘူးလားအေးဒါပေမဲ့မိမိရဲ့သာသမီကြီးကိုမုံတော်မဆိုတော့ပြန်သတိမရဘူးလားအဆက်အသွယ်ပြန်မလုပ်ဘူးလားအတူတူရောမနေဘူးလားအေးသူဓမ္မရီတော်ရဲ့ရောက်သွားပြီအဆက်အသွယ်လုပ်ပါဗျာဘာလုပ်လဲအဆက်အသွယ်လုပ်ပြီးတော့အဲ့ဒီပုဂ္ဂိုလ်ရေအတူတူနေရအောင်အိမ်ဆိုတာဒုတိယဘဝပါပဲအိမ်မတော့တော့အိမ်ပေါ်တဲ့အခါကျတော့ခဏအိမ်တော်ရှိတဲ့ပုဂ္ဂိုလ်နဲ့အိမ်တော်မရှိတဲ့ပုဂ္ဂိုလ်အတူတူမနေရဘူးလားအဲ့ဗြမာမွေးပွားတာကိုလူလို့ခေါ်တယ်ဗြမာမွေးပွားတာပါလို့ခေါ်တယ်ဘယ်ရမြောက်ကမွေးရပါတော့ညလားဒါကြောင့်ပုံနာရာလေပါလို့လက်မှတ်ပါအေးဒီကဗြမာဆင်းသက်တဲ့ပုဂ္ဂိုလ်မျိုးဗြမာဆိုတာအမျက်စားကြညလားခုံယူတယ်ခုံယူတယ်ဒီဗြမာဆင်းသက်တဲ့ပုဂ္ဂိုလ်မျိုးပုံနာမျိုးပွားပြီးကြွားညလားကုန်ယူတယ်ပေါ့နေတော့လူမှန်လို့ရှိရင်ဗြမာဆင်းတဲ့ကောင်ပဲလူမှန်ရင်ဘယ်ရဆင်းတယ်လဲမြောက်ကမဟုတ်ဘူးကြားလားသူကအယူလွဲအခုဒီလောကဆရာကြီးအဲ့ဒါကိုရှင်းတာမြောက်ကပြောတယ်တိတိကျကျမဆုံးရတယ်ကြားလားဒီအဲ့ဒါလေးရှင်းဟောဖရာကိုပြီးရလားအေးဖရာဆိုတော့အကုန်စင်းသိမြင်တော်မူသောမြတ်စွာဘုရားခုနစောစောငါဟောထားတဲ့ပထမ
ယူဝမြောက်ကဖြစ်တယ်ဆိုတဲ့ဟာလေးအဲ့ဒီစာအုပ်ဓမ္မိုက်တထွားကလေးလေးဖတ်ပြီးတော့အယူမလွဲနဲ့ဒါလားအဲ့ဒီကမမှန်ဘူးဘယ်လိုမေးဦးမလားမေးဦးလားမမေးရှိတော့နော်သူလူကဆင်းသက်တာပါတယ်လေမြမဘုရားဆင်းသက်လေအဲ့ဒါနင်တို့အမျက်စားတွေနော်ဘာသာလဲအမြတ်စားပုဂ္ဂိုလ်ဒီအလင်းလို့ခေါ်တယ်ဘာလို့ခေါ်လဲဘာလို့အလင်းလို့ခေါ်လဲလူပီယငရေတရိစ္ဆာသိတအတုယကေယလွတ်လို့လေလူပီနတ်ပြီ6တပြမ20အလင်းလို့ခေါ်တယ်ဒီလိုမဟုတ်လားအေးဟုတ်ပြီဘယ်သွားမဲ့ပုဂ္ဂိုလ်တွေအလင်းကိုသွားမဲ့ပုဂ္ဂိုလ်တွေဘယ်သွားမဲ့ပုဂ္ဂိုလ်တွေအဲ့ပုဂ္ဂိုလ်ကအရိယာမှာအလင်းကိုသွားတယ်ဟုတ်လားဘုရားရှင်ကြတာအမောင်နဲ့ပြန်လဲသွားတယ်ပြိဿသဘောပါကတားလားသူပြန်လဲကြပါဘူးကဲဒီတော့ထားကြ31ဘုံတီဘုံမသိကြဘူးလား31ဘုံပဲလွတ်လွတ်တီပါသလဲအဲ့ဒါမဟုတ်သေးဘူးလားနံပါတ်1တို့ဒီကောင်းငင်မောကြည့်လိုက်လို့ချင်းဘုဂုတ်ဆဝိုင်းမတွေ့လားဘုရားကောက်နေတဲ့ဝိုင်းနေတဲ့အဲ့ဒါကိုဘုဂုတ်ဆဝိုင်းခေါ်တယ်ကြားလားတို့ရှာလို့ဆိုတော့တဆက်ကြာတဲ့ဘာလဲအဲ့ဒီတဆက်ကြာမှာမျက်မှုတောင်တလုံးလောက်ရှိတယ်ကြားလားမျက်မှုတောင်က10000နဲ့4000ယူဇနာပေါင်း10000 4000ဆိုလျာအနန်သာအဲ့ဒီလိုရှိတယ်ဘာကြီးရှိလဲမြတ်မတော်ဘာကြီးရှိလဲအဲ့မြတ်မတော်ရဲ့အလယ်မှာသူကဒီထိတ်မှာသူကခလိုက်အဲ့ဒီမှာဘသူနေလဲဆိုတော့အတုယနတ်ဆိုတာနေတယ်ဘသူနေလဲဒီအတုယနတ်ရဲ့ထိတ်မြတ်မတော်ရဲ့ထိတ်မှာဘသူရှိလဲနတ်ကြီး6ထပ်ရှိတယ်ဘသူရှိလဲနတ်ကြီး6ထပ်ရဲ့ထိတ်မှာအပေါ်မှာပေါ့ကြားလားအဲ့ဒီမှာဘာရှိလဲဆိုတော့ဗြမ20ရှိတယ်ဘာရှိလဲအဲ့ဒါမြတ်မို့တောင်ရဲ့ခြေမှာဘာလို့ရှိလဲဆိုတော့လူရဲ့တရိစ္ဆာန်ရဲ့ပိတ္တာရဲ့အတုရကဲရဲ့ဤမျိုးရှိတယ်ဘယ်နှမျိုးရှိလဲလူပြည့်ရဲ့အောက်မှာမရဲပြည့်ရှိတယ်လူပြည့်ရဲ့အောက်မှာဘာရှိလဲအဲ့ဒါ30နားလေလားအေးအဲ့ဒါနတ်ပြည်6ဓာတ်ဘယ်လိုလုပ်တီမှတ်နေပါသလဲဒီလိုမေးစရာမကောင်းဘူးလားအဲ့ဒါလေးကျိုးကင်းဆွဲထားပြီတကယ်ဆိုတို့ကျိုးကင်းဆွဲတယ်ဆိုတာဒီကျောင်းကြီးကဘုံမိတ်မှချုံလို့ပြီမရှိဘူးလားဘုဘက်မလဲမပြူအောင်ကျိုးကင်းနေနဲ့မန်းလျောက်ဆွဲမထားဘူးလားဒီဘုရားတော့အဲ့လိုမဟုတ်ဘူးလေကျိုးကိဆွဲထားတာတော့မဟုတ်ဘူးအဲ့ဒီလိုပဲတီမှတ်နေတယ်နင်တို့လေးမြန်မရှိဘူးလားတီမှတ်မနေဘူးလားယထာမရှိဘူးလားတီမှတ်မနေဘူးလားဘောတကမရှိဘူးလားတီမှတ်မနေဘူးလားအိမ်မောမရှိဘူးလားတီမှတ်မနေဘူးလားအိမ်မောမနေဘူးလားတီမှတ်မနေဘူးလားအဲ့ဒီလိုပဲတီလာလာဒီမှနေအဲ့တော့တက္ကရာဘာညွှန်ပြန်လဲဒီနတ်ပြည်6ဓာတ်ရအောက်မှာအတူယာနာဆိုတာအဲ့ဒီမြတ်မတော်ထိတ်မှခလိုင်းအဲ့ဒီခလိုင်းမှာနေတယ်ဟုတ်လားနတ်ပြည်6ဓာတ်ရအောက်မှာနေတယ်အဲ့ဒီအတူယာနာတိတဲ့နတ်ဩဇာရီတဲ့စာပါနဝိတံဇာရီလည်းသူကဝေရတယ်တလားဒါကြောင့်အဲ့ဒီနတ်ကိုကောင်းညာသုတိနတ်ထဲသွင်းလိုက်ပါမစားလို့ဆိုတာတင့်လက်လက်ခေါ်တယ်တလားဘုရားဟောတာမစမ်းကြအောင်ဘုရားဟောတာနတ်ကြီး6ဌာဘာလဲခုနှစ်ဌာမရှိဘူးနော်တကရာသူကတင့်လက်လက်ထားဘာလို့တင့်လက်ထားလဲဆိုတာသူကချမ်းသာတဲ့နတ်ဘာလို့နတ်အေးချမ်းသာတဲ့နတ်ကျန်တဲ့နတ်တွေ
နတ်ပိတ်တာဟာတယ်လေဘာလို့နတ်ပိတ်တာခေါ်လဲဆိုတော့ဆင်းရဲဟာတယ်လေအေးဘုလို့မချမ်းသာတော့ကြားလားအဲ့မှာတို့အသူရကေဟောအသူရနော်မတူဘူးနော်အသူရကေရဲ့ပိတ်တာရဲ့လူရဲ့တရိษံရဲ့တရိษံနဲ့လည်းလို့ပြတာကြားလားတည်တည်ချာချာအသူရကေကြတော့ဘယ်လိုတော့သွားထားမင်းလူပိတ်ချပြရမျက်လုံးအပြင်ပြုတ်ထွက်ပစွန်မျက်လုံးရဲ့လူပြုတ်ထွက်အဲ့တော့နင်တို့လူတွေကတော့သူ့သစီလို့ပြောတယ်ဘာလို့ပြောလဲအာသစီ၆တဲ့အမည်ပဲမြည်မြည်ပဲကြားလားမျက်လုံးကလက်ခွင်းလိုပဲပြူထွက်နေတယ်မျက်လုံးပြူပြတယ်ပေါ့ကြားလားမပြောကြဘူးလားအဲ့ဒါသူကဘာရလဲအသူရကဲဘာရလဲအသူရကဲဆိုတော့ဘာမှစားလို့မရဟိုးဆင်းရကြည့်ကြားလားစားလို့မသိပြီးတော့ဟိုးဖြစ်နေရသနာစရာမကောင်းဘူးလားအဲ့အဲ့လိုအကုသို့ပါဘယ်လိုရှိတယ်နော်ပိတ်တာနာဆိုတာဟိုအသူရနာအသူရကေနာရလားပိတ်တာနာဆိုတာဘယ်လိုနေလဲဆိုတော့နင်တို့အိမ်မလေးကြလားနင်တို့အိမ်နေမှာနတ်တွေမတင်လားအဲ့ဒါကိုတုံးလုံးရလားအဲ့ဒီကိုတုံးလုံးလေးတွေကိုနင်တို့ကဘာလုပ်လဲအရှင်ဘာဖြစ်လဲမလားမတောင်းလားခလေးတွေနားမလဲဘူးရှိခိုးတယ်ကဲရှိကိုကြရှိကိုကြအရှင်ကြီးဘာလဲအမိုင်မဲလေးဒီဝေးမယူပါနဲ့မပြောလားအဖွားကြီးဘွားကြီးကြလားရန်ဒီရန်ဒီဒီဟိုကကိုတုံးလို့နင်တို့ကကိုတုံးလို့ရှိခိုးတဲ့နောက်ဘယ်လိုလုပ်ကိုဟုတ်တယ်မဟုတ်လားအေးပြီးတော့ဘာဖြစ်လဲဘောင်းတော်ဆက်တယ်ဘာဆက်လဲဟိုကကိုတုံးလို့ဘယ်လောက်ပြန်ချမ်းလဲရက်ခတ်တယ်ဘာခတ်လဲဟုတ်ကောင်းမောင်းနဲ့အောက်ကကုတုံးလုံးကြည့်လို့ကောင်းရမှာရဲ့လို့တည်းရဲ့လို့ပြောတာလားဒီတဲ့နဲ့လို့နတ်သမားတွေမပါလားမကျင်းနဲ့ငါပြန်ပြေးတယ်မရှင်းပြန်ပြေးရလားရဲ့လို့တည်းအေးအဲ့ဒါတခါပါလို့သေးလဲအရှိမပါမတောင်းလားဟုတ်ကုတုံးလုံးရှိတာတောင်းရှိတာပြေးယူကြတယ်ဒီပြည်သားယူမလားမယွေမတောက်နဲ့တော့ကြားလားအေးအဲ့ဒါနင်တို့စဉ်းစားကြည့်အိမ်မှာတခါတည်းငါပြောပဲအုံမွဲကြီးအများကြီးမထားဘူးလားအများကြီးထားတယ်ဆိုပြီးနင်တို့ငွေတဲ့တရေတယ်ကြားလားဟိုကကိုတုံးလုံးဘာလို့လဲဆိုတော့နင်တို့တရေလို့ခေါ်တာပေါ့ဘာလို့ခေါ်လဲဖွင့်ပြောတော့တရေဘာလို့လဲဆိုတော့သူတို့အင်္ဂါကြီးငယ်ဟိုစပိန်နဲ့ပုံလို့တာကြားလားဘာလို့လဲအဝိမပါလို့ဘာလို့လဲဒါကြောင့်တရေကြီးစပင်ဖာလာကြီးနဲ့ချောက်စရာကြီးမပြောတာတကယ်ငကူရအယုတ်ဆုံးချောက်တာတော့မဟုတ်ပါဘူးလေသူတို့အနေထားအဲ့ဒီလိုပဲရှိကြားလားဟိုကမျက်လုံးကြီးပြူနေတယ်ဒီကကိုတုံးလုံးစပင်ဖာလာကြီးခြားနေတယ်အဲ့ဒါနဲ့အင်္ဂါကြီးငယ်တဘောပေါက်ရလားအဲ့ဒါအဲ့ဒီပုံကိုယ်ရအစားသာဘာရီလဲဒီအသူရခဲ့ကြတာစားလို့မရဘူးဟမ်အိုဟိစားလို့မဟုတ်တယ်ဒီလိုဖြစ်ချင်ဘူးအရင်လုံနေတယ်အဲ့ဒီလက်ဒီကိုယ်ပဲအဲ့ဒီညရောက်ပြီးတော့ထူးတာလာရန်ဒီလက်နားလည်းမလဲအဲ့တော့ခုနကကိုတုံးလုံးကြပိတ္တာပိတ္တာပိတ္တာရဲ့အမည်နာမသည်ဘယ်လိုပါလဲအဲ့ပိတ္တာဟာဘာရိစာလဲမကောင်းတာကြာဘာရိစာလဲနေလို့ဓမ္မင်တို့ဟိန္ဒူတွေမပြစ်ထားဘူးလားအမ္ဗတိနတ်တိတူရီနှုတ်မပြစ်ဘူးလားအဲ့ဒါကြီးပါကြာလားဟမ်ကြာသူတို့ကသူတို့ရအစားသာဒါပဲကြာလားနော်လူဒီကောင်ပုတ်ခွေးဒီကောင်ပုတ်ပါရတယ်အဲ့ဒါနင်တို့တရုတ်ပြည်ပြည်သားတရုတ်ဟိုမှာ
ဘာဘာလဲတုတ်တံမှာသွားပြီးတော့တဆီကြီးပြင်းနေဆိုတော့အဲ့မှာတရဲနေကြီးဘာဖြစ်လဲဒီပဲအဲ့ငါတို့စားအရကလာအဲ့တော့နင်တို့ကအဖေမေရှိတယ်ဆိုတော့နင်တို့အဖေမေကတရဲဖြစ်နေတယ်ဆိုတော့အဲ့ဒီရောက်ခံကြတယ်ကြလားလူပြည်ရောက်နေတယ်နတ်ပြည်ရောက်နေတယ်ဆိုတော့ဒီမတော်ဘူးလားအဲ့ဒါနင်တို့ခုကျင့်တာအဲ့ဒါလူပြည်ရောက်ကျင့်တာနတ်ပြည်ရောက်ကျင့်တာမြမပြည်ရောက်ကျင့်တာသဘောပေါက်လားအလကားမရောက်ဘူးအလကားရောက်ပါမလားအဲ့ဒီမိကြီးရှုပ်နေပေါ့အဲ့ဒီပဲသွားတော့ဟမ်ပြေသွားမလဲအဲ့ဒီတုတ်တာမဲ့သွားမယ်ဟုတ်လားတုတ်တာသွားညင်လဲအေးဟိုကတရေပဲရှိတယ်ဘာရှိလဲအေးတရေပဲရှိတယ်ဟုတ်လားအေးအဲ့ဒီတရေရှိတာကိုအဲ့ဒီသွားကြွေးကိုကိုလည်းကြားတယ်အဲ့လိုနောက်သားသမီးတွေကတခါလာကြွေးတယ်ဆိုတော့မြို့သားဟန်းကုန်ကြတာပြိကြတဲ့ဘုံပါဖြစ်တယ်။ဒါကြောင့်အဲ့ဒီအယူတွေမစုံဘူးဆိုရင်အဲ့ဒီ30တဘုံမှာအိုနာတိမလွတ်ပါဘူးလေ။ဘာမလွတ်ဘူးလဲ။အေးအိုနာတိမလွတ်တာလူပြည်နတ်ပြည်တော်သေးနဲ့အရိယာပိဋ္တာဘဝဆိုတာအရိယာမလွတ်ဘူးဆိုတော့ကောင်းသေးလား။တခုပါကောင်းမစားမဟုတ်တာမကောင်းတာဒီကစားသိတိကြကြကဒါရက်နင်တို့နှစ်ပြောရင်အကုန်ပြောလိုက်လို့ရတယ်နင်တို့မင်းကလေးတည်းကခလေးမွေးရကြီးမမွေးဘူးလားမွေးတော့အဲ့ဒီမှာတွေးဒုံးပြီးတွေးတည်းတွေးအကြီးကြီးအဲ့ဒါကိုကစားတယ်ပဲသူတို့စားကြလားအပိတ်တာဆိုတော့အဲ့ဒါပဲသွားအဲ့ဒါပဲသွားစားရတယ်ပြည့်ပြန်စားစားမရှိဘူးကြားလားသူတို့စဉ်းစားကြည့်ငါပြောသည်တွေးတယ်ဘာသာလို့ဟိုကနတ်ကောင်းနတ်မြတ်ကလည်းစားလို့မရဘူးနင်တို့ကြီးပုတ်စော်တယ်လို့မလားဘူးဘောပါလားအေးနင်တို့ကဒါနတ်ရဲ့အစားစားတယ်မဟုတ်ဘူးပြီးတော့နင်တို့ပဲပြန်စားတာမစားဘူးလားအဲ့ဒါဟိုကောင်းတဲ့နတ်ကြီးကလာစားတယ်နင်တို့သွားထိပြီးတော့မစားရဲနဲ့စားရတယ်မထင်ဘူးလားအဲ့ဒါလွဲမနေလားအဲ့ဒါကြောင့်အပေပြန်ကလားဒီနေ့ငါအတုံးလိုက်တယ်လည်းနည်းနည်းတော့ပြောတယ်ဒီနေ့ခြေတုံးကျွေးစားမှခြေတုံးအဲ့ဒါဒီမှာအဲ့ဒါလူစားမဟုတ်ဘူးခွေးစားဘာသာလဲအေးခုနကငပြောသေးတဲ့အစိမ့်လိုက်ခုနကနတ်ကဘယ်လူလာစားသိလားပြီးတော့ဘာလုပ်သေးလဲသာသနာဘွဲဘာဘွဲလဲဘုရားကငပြောသေးတဲ့အစိမ့်လိုက်ဥဒိယအလုံးလိုက်ကဲဘုရားဘယ်လူလာစားဒီနေ့မဲ့မှမစားဘူးလားအဲ့တော့မဲ့မှစားတော့အဲ့ငါပြောသည်ဖဲ့မဲ့လေးအုတ်တိကိုခွဲမစားဘူးလားအရသာရောမရှိဘူးလားအဲ့ဒါလေးအနည်းငယ်မြတ်ဆုံးတော့ကတ်လိုက်ချင်ကုသူမရဘူးလားနင်တို့ကဘုရားကြတော့အစိမ့်လိုက်ကြည့်တယ်မဲ့တော့နင်တို့စားတယ်မှန်သေးလားအဲ့ဒါလွဲနေတယ်ဘသူလွဲလဲအကုန်လွဲတယ်ဘသူလွဲလဲအဲ့ဒါလေးတွေပြင်းကြလားနှုတ်ဒဲဟုတ်ပဲရမယ်ဘာရမလဲအဲ့ဒဲဟုတ်ရတာဘယ်လိုရလဲအလကားရတာမဟုတ်ဘူးလွဲလို့ကြလားလွဲမှလို့ရမပြင်းညင်လားအဲ့ပြင်းတာဟုတ်တို့ဗမာလူဆိုတဲ့ဒိဋ္ဌိပြုတ်တယ်ဆိုတာအဲ့ဒါကိုပြောတာကြလားမှန်တယ်အယူယူတယ်မှားတယ်အယူပယ်တယ်ဟိုကမိစ္ဆာဒိဋ္ဌိမိစ္ဆာဆိုတာလွဲမှဒိဋ္ဌိကယူတာလွဲမှတဲ့အယူဒီကတမာဒိဋ္ဌိခေါ်တယ်တမာဘာတော့လဲအမှန်ယူရာအယူဟဲ့ဒိဋ္ဌိအယူပေါ့နော်မာနာယူတယ်ဘာယူလဲအဲ့ဒါမာနာယူဘောပေါ့ရဲ့လားဒီလိုအဲ့ဒီဂိုင်းစီရတဲ့တတိယဒါတော့မပြောဘဲအဟုတ်ဘွားကြီးနေတဲ့ကကားလဲလူတွေမှာဆရာကြီးလုံးလို့ပြီးတော့ဘုရားကုံတော်ကြီးလက်ရက်နေပြီးတော့ဘနောက်လေးစားရတာကြတော့သူကစားအဲ့ဘုရားလည်းမဟုတ်ဘူးသူတို့ကပုတ္တသင်မိမနဲ့နေတဲ့ပုံတွေသူကဩဇာအာဏာရှိပြန်တယ်ဒါလားအဲ့ဘုရားရဲ့အရေးအယောင်အဲ့ဒါကြီးယူဖတ်ပြီးတော့ရှိနေတယ်နင်တို့တရင်ကခဏပဲပြီးတော့ကုသူရတာလည်းမဟုတ်ဘူး။ကျုပ်မဒေါသနဲ့လုပ်ဟုတ်တစ်ဖက်သားကဘာဖြစ်တယ်ညာဖြစ်တယ်။ကြားလား။အေးအဲ့ဒါလေးဒီတော့ဘုရားအယူယူတဲ့ပုဂ္ဂိုလ်မြစ်တာလေးနဲ့နေလိုက်ကြတယ်ရပါတယ်။ဘာဖြစ်လဲ။အေးသူမြမညင်စရာဘူး။ဘာဖြစ်လဲ။မညင်စရာအဲ့ဒါကိုနင်တို့သာသနာပြုနေသွားထင်။ကြားလား။အဲ့ဘာဖြစ်လို့ကတ်နေလဲဆိုတော့လူတွေကဗုဒ္ဓရောက်လို့နေတာကတ်နေတာပေါ့ကိုကကတ်ကြီးကကတ်ဟုတ်လားအေး
အဲ့တော့အဲ့ဒါလေးတွေကဘယ်လိုတော့ဆိုတော့တို့အရင်တော့ငါ့ဒီမှာတရားအားထုတ်တဲ့ပုံစံနဲ့နည်းနည်းမြင်ဘယ်လိုမြင်လဲဆိုတော့ငါ့ပြန်ခိုင်းနေရကြည့်တော့ခဏရှင်ရင်ကျော်တို့အောက်ရှင်ချီတို့ခိုင်းနေတယ်ညပြီးတော့ခဏလေးချက်ကပူမူအဲ့ဒီတို့ကနဲ့ဒီပါခေါ်လို့ရတယ်ဟုတ်လားခိုင်းရတယ်ရတယ်အစ်မမြင်လားအဲ့အဲ့ဒီပုံကဒီကမေးကြည့်အဲ့လက်ဒီခိုင်းခိုင်းနေလောက်တာမလုံဘူးတဲ့သူတဲ့တနာညာဒီလူတွေလူပဲအတူကြောက်ပါပဲဟဲ့ကြားလားအဲ့တော့ခိုင်းကြီးဆိုရင်သူတို့နှိမ့်ချက်မလုံဘူးစေညာနှိမ့်ချက်ထားတော့သူတို့မနာဘူးလားအေးညှင်းနေတာတော့ဒီတော့အဲ့ဒီလူကဒီတခါလဲပြန်ပြီးတော့နှိမ့်သွားပြီဆိုသူတို့ကလည်းပြန်နှိမ့်ဆက်တယ်အဲ့ဒါဆေးရုံကိုပြေးယူတယ်တယောက်တပြန်ကြားလားဒီတော့တော့မလုပ်နဲ့ခိုင်းကိုပြတ်တိတ်ဆက်ကြမကနိုင်ဘူးနော်ဆီတော့အဲငါဒီတကတရားအဲ့လိုပဲငါအဲ့ဒါပြောလက်စားတယ်တည်းပြောလိုက်ငါအဲ့ဒီနမိတ်ကြီးမြင်တော့အဲ့ဒါကအဲ့ဒါဒီမလုပ်နဲ့မှတ်ပြီးတွတ်မမှတ်ချင်ဒါပေမဲ့ဆရာကြောက်တာဆရာဒီခက်ခက်ဆက်ကလေးပြောတာစိတ်ဆုံးစေရှုသွားတယ်ငါဆရာပြောတဲ့အတိုင်းပဲနားထောင်မှမယ်လေဆရာပြောတဲ့အတိုင်းပဲတော့ဒါပြိမမကြည့်တတ်ဘူးတော့ကြားလားအဲလှုပ်လိုက်တော့အဲ့ဒီပုဂ္ဂိုလ်ကတရားရသွားပါတယ်ဘာရသွားလဲအဲတရားရပြီဒီနောက်အိမ်ကြတော့မကြည့်တော့ဘူးငါဒီနမိတ်ကြီးတွေ့ဆရာကြောက်လို့ငါဒါနေမှပြတာပုံကုန်ဒီတော့အဲ့ဒါလေးတွေငါလူချင်းနေလို့ပြန်ချာကတမာရီရရှိနေတာပြန်တွေ့တော့ညလာဒါဒုပကုအပုအဒီရှင်မတော်ဘုရားဘာသာသာတရားမှညနေကြအဲ့မှနေတော့သူနတ်ကြီးကိုခေါ်တော့နတ်ကြီးလာတော့သူကဘာလုပ်ခိုင်းလဲဆိုတော့နှိပ်ခိုင်းပါလားဘာလုပ်ခိုင်းသူကဒီခိုင်းစရာဒီတတိတန်းအဲ့မှတည်းနတ်ကိုနှိပ်ခိုင်းအနှိပ်ခိုင်းတဲ့အခါကျတော့တခါလဲဟုတ်တယ်သူမှန်ကြတယ်ဆရာကြီးဟုတ်ကြလားနောက်ကြတော့ဟိုသူဘာလှုပ်လိုက်လဲမတော်တော့ခါရသူ့လည်းပင်ဖြစ်ရောအာဒီတော့မဆရာတရိယအာငါဆရာကြီးပို့ပေးဆရာကြီးပို့ပေးဆိုတော့ဘုန်းကြီးကြီးရောက်လာတော့ဒီလိုပဲဘုရားတဲ့ပြောတော့အေးအဲ့ဒါကျွန်တော်နေယောဂီအောင်တယောက်ရှာလိုက်ယဉ်နီးတယ်ပေါ့အရာဟိုတင်မောင်းတယ်ဘုရားရတော့ကဲငါ၃ရက်နဲ့ပြောင်းခုပြပါမယ်လို့ပတ်စံနဲ့တရားမှလည်းမကောင်းဘူးကြားလားကဲဒီမှာကောင်းနေဆရာစကားနားထောင်မလားနားထောင်ပါမယ်ဘုရားအာမမနေအဲ့ဒါဆိုကြောက်မယ်နားမထောင်ရင်ခုတည်းပြန်ဆိုတော့နားထောင်ပါမယ်ဘုရားအဲ့တရားအာထုတ်ခိုင်းဒီတော့ခုနည်းပြောလို့ပေါ့ကြားလားဒီဘက်ကဒီတရားအာထုတ်တယ်ဆိုတာဒီညံကူပါလေကြားလားညံမကူအဲ့ဒီမှာနေကြအဲ့ဒီမှာဝင်အဲ့ကြသူကဘာလုပ်လဲအဲ့ဒီဆရာပြောတဲ့အကုကအာကြီးတော့သူ့ညီရလာတဲ့ရန်ကုန်သူ့ကွာတဲ့ဒီတရားအားထုတ်မှသူ့ကွာယူသွားတာတောင်ယူတယ်တော့တော့အရက်ထဲကတက်လာဆရာကြီးပြန်ပို့ပေးတယ်ဆိုတော့အော်တော်တော်ဖြစ်တာပေါ့အဲ့တော့ဆရာ၃ညနဲ့ပို့ပေးမယ်ဆိုတဲ့စကရက်ကဒါတို့ဘုအနေနဲ့ငြင်းရန်ကုန်ဖောက်တဲ့သူ့ညီရန်ကုန်မှာတဲ့ဆရာသမားကောင်းကြီးများရှိတယ်ဒီတရားအားထုတ်မှာအတုကဓမ္မရိတ်တရားအားထုတ်မှာသူ့ကိုဖောက်ပြန်တယ်ဒီလိုယူသွားတယ်သူမခံနိုင်ဘူးတခုခေါ်သွားတယ်အဲ့ဒါကနေဟုတ်၃ရက်ဆီအောင်လာဒီလိုက်အောင်ဒီမှာလည်းပျောက်နိုင်ပါလေအမရဟုတ်ခရတဲ့အရှင်ဘုရားတရားအားထုတ်လို့ဖြစ်တာဆိုတော့ဘောဘုန်းကြီးတောင်တရားခံပြင်ညလာအဲ့ဒါတစ်နှစ်လောက်ကြာမှဘုန်းကြီးကြီးရောက်တာပါအမှန်တော့ညလာသူ့အတူအိမ်မှာဖြစ်တယ်ဒါပြီကျတရားကံရှာကျင်တော့အဲ့ဒါကြံဖန်ပြောတာဟုတ်လားအဲ့ဒါသူညီရတဲ့အာဟုတုအသူ့ကိုရတဲ့အာဟုတုအာကြည့်တာဘာဖြစ်လဲလိုက်လေဒီမမနေတော့ဟုတ်လားဘုန်းကြီးရဲ့အဲ့ဒီသူ့ကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်ရဲ့ပြောတယ်နှစ်ယောက်ပြောတာမရဘူးသူညီပြောတဲ့အတိုင်းပဲလိုက်ရန်ကုန်ကြတော့အယူတော်ပေါ်ရတယ်ဘယ်ကူရလဲဟိုကရှော့ရလဲတော့ပြောင်းဟုတ်လားမနေ့နေ့ရန်ကုန်သားနဲ့ရန်ကုန်ကပါတန်နိုင်လားသူကဆေးရုံဆေးထုတ်လို့တမရဘူးကြားလားညံကူမှရပါတယ်ဘာကူမှရတယ်ညံမကူဘူးဆိုရင်ခဏသမားတို့ဖြစ်ပြတယ်
ဖြစ်ဖြစ်နိုင်တာအဲ့ဒီခုနဥဒ္ဒါပဲနေလို့တကယ်ချင်းဘာညာဒါနားလည်လို့ဖြစ်တဲ့သဘောအဲ့လိုမှမဟုတ်ဘူးဆိုရင်ရှော့ရရောပြတ်တာပေါ့ဒါလားအဲ့ဒါလေဒီမှာလားဒါကြောင့်ဆရာတကနားထောင်ရတယ်ဘာလို့ပါလဲအေးအဲ့ဒါဒီကဲငါဘာဟောတယ်ကွာနတ်အချောင်းလေးဘာကြောင့်လဲအဲ့မြတ်မတော်ရဲ့ချီးမှန်နေတာ၄မျိုးနေတယ်ကြလားအတူရနာရဲ့ပိဋ္ဌာနာရဲ့ကြလားလူရဲ့တိရစ္ဆာန်ရဲ့၄မျိုးနေတယ်ဘယ်နှမျိုးနေလဲအဲ့၄မျိုးနေတော့ပိဋ္ဌာဆိုတာမကောင်းတာဒီစာရဝိလိဆက်လက်နဲ့စပင်းပါလာကြီးနဲ့တို့တရေခေါ်တာပေါ့ကြလားအတူရကဲကြတော့ဗဇောမြေလုံးနဲ့တို့တရေ၆တဲ့ဟောအမြင်ကြီးပဲမျက်လုံးကြီးရမျက်လုံးကြီးပြူကြည့်တယ်ဟောလကွင်းလကွင်းလောက်ရှိတယ်အကြီးပေါ့ကြလားမျက်လုံးကြီးပြောတာမကြဘူးလားအဲ့ဒါဘာခေါ်လဲအသူရကဲဘာခေါ်လဲအော်လာကြတာနင်တို့မကြဘူးအော်လာကြတာတကူရှိမကြဘူးကြလားဒီတော့လူနဲ့တစားတဲ့နေတာအဲ့ဒီမကောင်းတဲ့နတ်ကြီးနေတော့နေတော့ကောင်းနေသူတော့ပူဇော်ပတ်တာရှိခိုးတော့ဘာကုသိုလ်ရဟမ်အကေတန်နေကုသိုလ်ရတယ်လို့ထင်ရင်ဒေဝဘယဘာရဘာလို့လဲလွဲမှန်းနေဘာလို့လဲလွဲမှန်းနေဟုတ်တယ်မဟုတ်ဘူးကြားလားနေတော့သိရင်သူများရည်စရာဘလောက်ကောင်းလဲကိုတုံးလုံးရှိခိုးကောင်းနေလားအဲငါပြောသည်အစိမ့်လိုက်မစားပဲနဲ့စားရတယ်သွားကြွေးကြားလားနေတို့ချီတော့ကြွေးလို့မရတယ်လို့ဘောကြလားဟိုကဘက်တဲ့နတ်ကောင်းနတ်မြတ်ကိုငပြောသည့်အစိမ့်လိုက်ဒီကြွေးဘယ်လိုလုပ်ကြမှာတော့ဘောပေါက်လားခွင့်ရှိခိုးတဲ့ပုဂ္ဂိုလ်ကဖုတ်တယ်ရလားအဲဂူတဲ့နေတို့ကိုတုံးလုံးရှိခိုးတာနေတို့လူတွေကဘာဖုတ်တာကိုကကိုဖြည့်စီပြည့်တယ်ဘာဘာခေါ်လဲကိုကကိုဖြည့်စီပြည့်တယ်ကြလားနေတို့ကလူဆိုတာအမြတ်စားလို့ဆိုတာဘာခေါ်လဲမဖြည့်စီပြည့်တယ်နေတို့ကလူရှိကြလားပါရှိလေကုသိုလ်ရှိတယ်အကုသိုလ်လုပ်ပါတယ်เนาะအေးအဲ့တော့ကုရှိယဟောတာဘယ်ရောက်သွားလဲဆိုတော့နတ်ခန်းရောက်သွားပြီဘယ်ရောက်သွားလဲအဲ့နတ်တွေနဲ့ပတ်သက်ပြီးတော့တယောက်တစ်ပတ်မေးကြအဲ့ဒီသူဖွင့်တာနတ်ခန်းသူနတ်ခန်းရောက်သွားတယ်ဟုတ်လားအေးနောက်မှတစ်ခါတစ်ဆင့်ပြန်ဟောဟုတ်လားကိုကနတ်ခန်းဘာခန်းလဲအဲ့တည်းတဘောမိကြတဲ့ဘယ်လိုမိကပြောကြတယ်တဘောမိကြတယ်မိလားဟမ်မကြည့်ကြလားနင်တို့ကမေးရမှာကိုမကြတယ်ဒီတော့မိန်းကလေးကြီးကဘာလဲဥစ္စာဆောင်ဘာတာလဲဥစ္စာဆောင်ယောက်ျားကလေးကြီးယောက်ျားရင်ပြင်းတယ်ဟိုကဥစ္စာဆောင်ပြန်ခေါ်ကလေးမမွေးရင်ကလေးမွေးပြီးရင်ဘယ်သူခေါ်မလဲဥစ္စာဆောင်ပြန်ခေါ်မယ်ပြီးမှကြောက်တယ်ပေါ့ကြားလားအဲ့ကြအဲ့ဒါဘာလို့မမွေးရဲ့ဟမ်ပြည့်တဲ့သူတို့ပဲဖြစ်တယ်ဟိုကနတ်ဆရာကြီးပြောပြီးသူတို့တကားနေလို့မရဝယ်ပြန်ပါလို့ယူသွားမေးရတယ်ကပြောတယောက်တပေါက်ငါကူကဘာပွင့်လဲနှကန်းဘာပွင့်လဲအေးနှကန်းနော်ဟိုတကားဘာမေးလဲဟိုတုံးလုံးဘာကြောက်တယ်ကဲတကားကိုဘုန်းကြီးမေးပါမယ်တကားအမေးကမွေးတာတကားကိုတုံးလုံးလားသုံးမအဝိပ္ပာနှကူရင်းမွေးတယ်ကိုတုံးလုံးကိုရဲပါဘာဟိုကလားပြိတာပါဆိုတော့ကိုတုံးလုံးဟောပဲဘယ်အဝိရှိနားလဲဗလားအဲနားမလဲတာအကုတ်မေးကျင်တာလေးတွေမေးဒါနဲ့တော့ဒီမေးကျင်တာဒီတော့မသိတာလေးမေးတော့သိသွားတာပါတလားအေးအေးကဲမေးအခေးမှာနေတော့ဟိုအချင်းကတိတ်မရငါရှေ့ပါတလားသူကနှကန်းခွင့်နေဆိုတော့နှာချောင်းဘလုတ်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 မေးရတယ်ဘလုတ်ဘလုတ်ဖြီးပြီးတော့ရှေ့သွားမယ်ဒီလိုမှပေါ့ကျွန်တော်အမေမေးခွန်းတစ်ခုဟိုနိုင်ပြောင်းသွားတာငါဘာဘာဟောညာတက်ပြောဟုတ်ပြီပြောမေးမေးတရားတော့
အကုန်ဖြေပါမေးပြီးပြီမလားမေးပြီနဲ့မဖြေဘူးထပ်မမေးမမေးရသေးတာမေးကဲပြောဟုတ်ပြီပြောဒီကဂိုင်းပြရတယ်ရစီပြပြဂိုင်းပြရစီမီးတော့ညာကပုတ်ဆုံးသွားပြောလေဒီဘက်ကခွားကြီးတွေမမေးဘူးလားမဲမမေးတော့ဆရာသူများပြောအကုန်ယုံတော့အဲ့မင်းကြီးနေတော့ယောက်ျားမယူရတဲ့ပုဂ္ဂိုလ်တွေခလေးမမွေးရတဲ့ပုဂ္ဂိုလ်တွေဥစ္စာဆောင်ဆိုတာတချို့ကပိန်ချခေါ်တော့မှာပဲဆိုတော့စိတ်ကမတက်တော့ဘူးသွားမေးလိုက်ပြီးသွားမေးလိုက်အဲ့ဒါနဲ့ပတ်သက်နေပုံနဲ့ဒီကလူကမှချက်မှာအလုံးလူလေးဘာဖြစ်သွားလဲစိတ်ကလေစိတ်မကောင်းတာအေးကူကြည့်တာပေါ့မစားနိုင်မတော့နိုင်ဖြစ်အဲ့ဒါလူတွေမြင်ရတယ်ပုံမှန်လေးကြက်လားအေးဒါမှလည်းတို့နေတတ်မှာဘာဖြစ်လဲနေတတ်တယ်ဆိုတော့မိဘစီမှာသာသမီတွေနေတဲ့အခါကျတော့အမေမိဘဆိုတော့ပြေးမေးဆိုတော့အကုန်လုံးပြင်ပြီးဘယ်လိုနေဘယ်လိုတိုင်းပဲပြောပါ냐ဘုန်းကြီးပြင်တော့ကိုယ်နဲ့ကိုယ်အိမ်ကြတော့ကိုကကိုပြောတတ်ဆိုတတ်လူကြီးလောက်တတ်တာမဟုတ်တတ်ဘူးလားအဲဒုနည်းတူကြောင့်မေးရတယ်ကြားလားဖရာဆိုတာမိပါမယ်နော်အဲ့ဒါလေဒီမေးရတာဒါမှလည်းအကုသိုလ်ကင်းတယ်ဆိုတာလွဲသွားရင်အကုသိုလ်ဖြစ်တာပေါ့နော်မှန်နေရင်ကုသိုလ်တွေဖြစ်နေတယ်အကုသိုလ်မဖြစ်ဘူးပေါ့နော်အေးအဲ့ဒါကိုမေးလားယူရတာပြီးတော့ပါ39မယ်အဲပြီးတော့ပါအဲ့ဒါလေးမှန်တာနေတော့ဆရာဟောတာနေတော့ခေါင်းနဲ့ချစ်တော့တယ်ဒီမျက်မို့တောင်ရဲ့ချီရင်မှာနေတာလူရဲ့တရိစ္ဆာန်ရဲ့ပိတ်တာရဲ့အတုရကရဲ့မနေလားအဲ့ဒါနတ်မှန်သမျှအကုန်လုံးအဲ့ဒီတဲ့ပိတ်တာတွေကိုအကုန်ဆွတ်တယ်ဟဲ့လားဘာလို့လဲဆိုတော့ဆင်းရဲဘာလို့လဲအေးအဲ့ဒီပိတ္တာပိတ္တာပိတ္တာရဲ့အမည်နာမဒီဘာလဲဆင်းရဲတဲ့နတ်ခေါ်တယ်ဘာနတ်လဲခေါ်တယ်အေးတို့နတ်ပြည်၆ဌာဆိုတာကောင်းရာသုခတိနတ်ခေါ်တယ်ဟိုကချမ်းသာတဲ့နတ်ပမာလို့ပြောတယ်ဒီကဆင်းရဲတဲ့နတ်ဒုက္ခတိနတ်ဟိုကသုခတိနတ်သဘောပေါက်လားအဲ့အဲ့လိုခွဲလိုက်အဲ့လိုခွဲတော့နင်တို့အဲ့ဒါမေးတော့ဘာဖြစ်မလဲဆင်းရဲတာဖြစ်ပါလားဟုတ်လားနတ်ဆင်းရဲနေလို့နေလို့ပူဇော်ပတ်တာထင်တာလောက်တာအယူပဲပုံမှန်တော့ဆိုတာအယူကိုယ့်အကူခင်းတယ်ဟုတ်လားတို့ဖရာဟောတာကျန်းကန်အဲ့ဒါဒီကပိတ်တာဒီဘာဒီလဲနတ်ပိတ်တာဒီပါလဲဘာပိတ်တာဒီလဲအေးအဲ့ဒါမကောင်းတဲ့နတ်ဟောတာဘာနတ်လို့ပါလဲမကောင်းတဲ့အထက်အကုန်သွင်းရတယ်ဟုတ်လားနေလို့နေလို့ပူဇော်တယ်အဲ့ဒါကြောင့်ကယ်ခွင့်ရမရှိရင်ထမင်းမရှိတဲ့မယ်ဒီပြောဒီနေ့ငါမဟုတ်တော့ဘူးဒီတရားမှမမယ်ဟမ်ကဲပြောကြတယ်တော့အမျိုးမရှိဘူးလားပြောတယ်ပြောတယ်ဒီကမင်းကြီးလေဒီတော့အမျိုးမရှိဘူးလားဒီတော့အမျိုးမှအောက်စားတော့ဘာညာမကြဘူးလားအကြဘူးကြာဘူးလေအကြဘူးတော့အဲ့ဒီဥစ္စာတော့ဘာညာနင်တို့အဲ့ဒီအမျိုးကအဲ့လိုဖြစ်တော့နင်တို့ကအဲ့ဒီပုံကိုလေးတွေမှန်အောင်မပြောကြင်ဘူးလားဟမ်ပြောကြင်တဲ့နင်တို့မှန်တာပဲလူလုပ်ပြီးမမင်းဘူးမသိဘူးမသိတဲ့ပဲလူပြင်းဘောအဲ့ဒါထတ်တော့ကပ်ပြီဟောတယောက်တပေါ့အေးငပြောသည်နဲ့တင်လိုက်အောင်နတ်တင်လိုက်အောင်ဘာကျွေးလိုက်အောင်ရလားအဲ့ဒါနတ်ကူဝဲတဲ့ပုဂ္ဂိုလ်ကြီးဖြစ်တာ။အနတ်မကူဝဲတဲ့ပုဂ္ဂိုလ်တော့ဘာမှမဖြစ်ပါဘူး။ဟုတ်လား။အဲ့တည်းကနတ်ကူကယုံမှမမြင်တော့။ကဲပြော။ဘာလို့။မမေးဘူး။ဟမ်။နေတော့အရာရှိတွေပါတယ်ဆိုတော့မကြဘူးလား။ဟမ်။ဘုန်းကြီးတို့ဘာတို့ဘုမှုတို့မကြဘူးလား။ကိုကျုပ်တို့ဘာရည်ကြည့်ဟမ်ဦးရတော်တွေမကြည့်ဘူးလား
အဲသူတို့တည်သွားတော့ဘယ်ရောက်သွားလဲဖြစ်ဖြစ်နေရရောက်သွားဟုတ်ဟုတ်လားဟောဘယ်ဒီမှာတော့သူကဒီအဖြစ်ရလို့နောက်လူဆောင်ကပ်ပြီလားမမေ့ရှိတော့ကြလားဟမ်မေးုံလားအေးမမေ့ရှိနားတော့ဒါငါပြန်မေးရင်မရဘူးနော်မပြောအောင်ဘာလို့လဲကြတော့တရားငါဟောမှအများကြီးပါပါဒီလိုဖွင့်နေအခါမှာမေးရတယ်ဒါတင်လို့ရအခွင့်ရေးတယ်ကြားလားဟိုတရားတွေဟုတ်ရဲ့ဟိုရှေ့ရောက်သွားကမှတပြည့်တော့ဓာတိကျမှလည်းဘယ်လိုလုပ်ဟောဒီကပြောပြီးဆိုအခုအခါနေပြောစာပြေစရာအခုအခါသူကျန်ငံပါညာဒီလိုရှိတယ်ကြားလားဟိုအရင်ပြောလို့ကိုထင်းတိုင်းပြောလို့မရဘူးကိုထင်းတိုင်းပြောရင်အယူပဲဖြစ်တယ်ကြားလားเออทีนี้มาပြောอ่ะครับว่าแต่ละเออเกิดเปียวไม่อึล่ะไม่อึล่ะฮะฮะเออคนน่ะอะไรเอาပြောอ่ะไอ้ตะการิทําจัดอ่ะเออพอไตกลาเลยสุดาอะไรเอาပြောล่ะอุษาซอไตบาซอกะไตสกาชุยมุยเจ้าตํารมยาฤทธิ์ชื่อเดကြည့်လို့ကြားလားအဲ့ဒါတက်ဒါကြောင့်တိုက်တူးတယ်ဘာညာမကြဘူးလားသူကလည်းနေတော့ဟိုပုံပုံသူတို့နားမလဲရင်လည်းပြောလိုက်ပါပဲနားလဲရင်လည်းတေဟုဇာပြောလိုက်တိုက်တူးတယ်တူးတယ်ဆိုတော့ငါစဉ်းစားဘာလို့လျှောက်တူးလဲဆိုတော့ဖျားငုတ်တူးလျှောက်တူးတယ်ဘာလို့လျှောက်တူးလဲဖျားငုတ်တူးတယ်ဆိုတော့သူတို့ကအဲ့ဒီမှာသာဝနာတွေရှိတာကြားလားဟိုတိပိယတော့ထားတော့ငါတွေ့တာတော့အဲ့ဒါကြီးတူးတော့လူတရားလူထားတော့ရှုံကြောက်တော့ဗရမယာကြီးရှိတာအဲ့ဒါကြီးရပါတယ်ဟင်အဲ့ကြတိုက်ဆရာကြီးတိုက်ဆရာကြီးတကူတူပြီးတော့ဘုရားဖြတ်ပြီးတော့ယူတာလေအဲ့လိုမှကြတာဒေဟုတ်ကယူပါရယူညီဒီတမှတိုက်မှမရှိတော့ဘယ်နဲ့ဘုရားကြီးသူများလူတန်းလာတာအဲ့ဒါကြီးတချို့ဆိုရင်တိတ်တိတ်အပေါ်ကနေပေါက်ကြည့်ကြည့်ရလားအောက်ကပေါက်တော့သူများတိတ်ပါဘူးအပေါ်ကနေပေါက်ကြည့်တာအဲ့ဒါဖြူပါအဲ့ဒီဖျားမှာကောနာသာဗနာတွေမရှိတော့ဘူးသူကတိုက်ပြီးဆရာအဲ့ဒီကဖြူသွားတာအရာကြမ်းနေတာနော်ပေါက်လုံးကြည့်မလောက်ကောင်းဘူးရလားအေးပြီးတော့တိုက်ဆရာပြီးတော့သူတို့ကဆရာတဲ့တခုပဲတခုတော့မအကြီးစားကြလားဒီပြတ်တိုက်ဆရာတယ်ဟုတ်ဒီများရှိကြတာတိတ်တိတ်တော်ကြီးဟမ်ကမရှိမေးတဲ့နေတော့တိုက်ဆရာပါတယ်ရှင်းလားအေးကထကြလို့ဘုပ္ပညာသွားမလဲခေါက်ခေါက်တကပြောတယ်ဥစ္စာဥစ္စာသာဘန္နာလေးသောက်ရလားဘန္နာတော်ဒီဆိုတော့အစိုးရဌာနအေးညာဆောင်ဒလဝံဆိုတာရှိပါတယ်မရှိဘူးလားတတိဒီမှာလည်းဒလဝံညာဆောင်မရှိဘူးလားပစ္စည်းရှိတဲ့ပုံစံကြအဲ့ဒါဆောင်ပါပါတယ်အဲ့ဒါဆောင်ရတဲ့အခါကျတော့ဒီဒလဝံညာဆောင်ကိုတဲ့ပုံစံအဲ့ဒီဒလဝံအဲ့ဒီပစ္စည်းဥစ္စာတွေဟာတတိပစ္စည်းလားဒလဝံပစ္စည်းလားအဲ့ဒါကဒလဝံဆောက်ပါလေ။နတ်ကမအနိုင်ဆုံးရလား။ဥစ္စာဆောင်ဥစ္စာဆောင်ဥစ္စာဆောင်ရဲ့အမိနာမကြီးပါလေ။နတ်ကမအနိုင်ဆုံးသူများခိုက်တာလို့ခေါ်ဒလဝံမနိုင်ဘူးလား။ဒီသူပစ္စည်းမဟုတ်ဘူးသူများဆောက်ခိုင်းတာ။ရလား။တော့အစိုးရဌာနဒီမှာလည်းသူဒီတူသွားပဲညာဆောင်ဒလဝံကမရှိဘူးလား။အဲ့ဒါအစိုးရပစ္စည်းလားဒလဝံပစ္စည်းလားမေးရင်အေးအနိုင်ဆုံးရလားသူများခိုင်းတာဥစ္စာဆောင်ဥစ္စာဆောင်ရအမိနာမဒီဒလဝံဘာလို့ခေါ်လဲသူဥစ္စာတခုမှမပါရလားအဲ့ဒါသူများခိုင်းတာလောက်ရတယ်နင်တို့ကကြီးကျယ်ပြီးတော့ရှင်မွေဒီရှိတယ်မြင်တော့မြင်မှာမဟုတ်ဘူးပုဂ္ဂိုလ်စီမှာမဟုတ်တာယူလို့မရဘူးရလားတတိပစ္စည်းမြင်တော့မြင်ရတာပေါ့ယူလို့ရပါမလားအေးအစိုးရပစ္စည်းမြင်တော့မြင်ရတာပေါ့ယူလို့ပဲရမှာတော့ရလားအေးယူရင်ဖမ်းမှာပေါ့ယူရင်မဖမ်းလားအေးအဲ့ဒါအဲ့ဒါအ
အဲ့တော့ဥစ္စာဆောင်ကအဲ့ဒါဒီလိုမှတ်တာဥစ္စာဆောင်ကတော့ကုတ်ဥစ္စာဆောင်ကလာတာပြောက်တယ်ဘာအဲ့ဒါကိုနေတော့သွားပြီးကြီးကျယ်ငါတယောက်တည်းမှဖြစ်တယ်ချက်ဖန်တဲ့တဲ့အကုသို့ပြည်ရလားမရလားလဲဥစ္စာဆောင်မရလားလဲနတ်ထမအနိုင်ဆုံးရလားအဲ့ဒီကလာကြလုံးတဲ့တပုတ်လဲနေတဲ့ကမရောက်ဘူးတဲ့နေရာမရှိဘူးဆိုတော့အဲ့ဒီကလာဒီတော့ကခုကလူဖြစ်တာဒီတော့ကုသကောင်းမှုကြောင့်ဖြစ်ဘာကြောင့်ဖြစ်လာလဲအဲ့ဒါဥစ္စာဆောင်တဲ့ဘာမှမဆိုင်ဘူးလွတ်နေပြီဘုဘလားဗုဒ္ဓတော့မတွေ့ဒီတော့ဒီတော့ငါတွေ့ငါအတုံးလိုက်ဒီတော့ဖေးမေးမွေးတော့မှဘယ်လိုမွေးလဲကိုတုံးလုံးဘယ်လိုမွေးလဲခုကိုတုံးလုံးပြပါဆိုတော့ပြရဲလားအဲ့ဒီလိုပဲဥစ္စာဆောင်တာကောင်းတယ်။ကြားလား။ဟုတ်ပါလား။အဲ့တော့နတ်တရားကိုခုနနတ်ဝင်တယ်တရားသူတို့ပတ်ဆံရအောင်ပြောတာနင်တို့ကအားငယ်ပြတခါလဲကြောက်လန့်ပြပတ်ဆံဒီထဲခဏခဏနတ်ကဘာလို့အဲ့ဒါဒဲဥပဲရမယ်ဘာမှတော့ဖြစ်မလို့။ဘာရမလဲ။အကုတ္တထာယထာယမဟုတ်တာတော့ကောင်းတယ်။ဒါကြောင့်တို့ချလို့ဆိုတော့နတ်ဝင်တယ်ဆိုတာဘယ်တော့မှဒီကောင်းတဲ့နေရာမဟုတ်ဘူးဗျာ။ကြားလား။အဲ့သူသွားမဲ့နေရာဘယ်သွားလဲဆိုတော့အဲ့ဒီငရဲပြည်ပဲရှိတယ်ဘယ်သွားလဲအဲ့ဒါဒီမှာနောက်ဝင်တယ်ဘယ်တော့မှမလားသူကငရဲပြည်ပဲသူသွားမဲ့လားငရဲကြားလားဘာလို့လဲဆိုတော့လူတွေတကားနဲ့လှည့်စားတော့မဟုတ်ဘူးအော်မယုံယောအဲ့ဒီကလက်လက်ပါနေယုံယောဘောက်တာတချို့ဟာကြားလားအေးလိမ့်ညာဒီနေ့ကတော့အဟောအောင်းမိနေတာဟုတ်ကြားလားအေးလက်လေးတုံပြလိုက်ပါလို့လိုက်ခိုင်းချတာလာလာလက်ကလေးခွဲပြလိုက်ကန့်နေလားဟဲ့လဲကဲထားပါတော့နားလည်လားဒီကနင်တို့ကလူကအများစားဘာတယ်လဲဥသူကြောင့်လူဖြစ်လာပါတယ်ဘာကြောင့်လူဖြစ်လာလဲအဲ့ဒါနင်တို့ကတဆင်းနတ်ပြည်မြမပြည်နိဗ္ဗာန်သွားမယ်ဒါသူတော်ကောင်းလို့ခေါ်တယ်ကြားလားမဟုတ်တာကိုဥစ္စာသွားအညံ့သာအဲ့ဒီကလာပြီးပြန်မသွားနဲ့ဟောဒါပြောတယ်ဟုတ်လားပြန်သွားကြလားသွားကြနဲ့မသွားနဲ့ဟုတ်လားမကောင်းနဲ့ကရှင်းရလားထပ်မရောလားမမင်းရှိသွားမယ်ကွာတက္ကသိတ်တော့မသိနေပါဘူးငါနတ်ပဲဟောဦးမှာသိတဲ့ကြကြအဲ့နတ်တီကိုဘယ်လိုကျွေးမွေးရပါသလဲဒီလိုမသိကြဘူးဟုတ်ဘုရားချက်တာကအဲ့ဒီနတ်တီကျွေးမွေးတဲ့အကြောင်းဘယ်လိုဟောလဲဆိုတော့နံပါတ်1ဗိမိတာယမင်းကြီးအဲ့ဒီအမျိုးရှိနတ်တိနပိတ္တကြောင့်ဟောရလားနံပါတ်2ရှင်သာရိပုတ္တရာကြီးအမျိုးရှိဒီနပိတ္တကြောင့်ဟောရလားရှင်သာရိပုတ္တရာကရဟန္တာရလားအေးနာဒီတကြီးရအမျိုးအနွယ်အဲ့ဒီပိတ္တကအကြောင်းဘယ်နှမျိုးလဲတုတ်ပြအဲ့တုတ်ပြဆိုရင်လည်းနားလည်ပါနားမလည်တော့ထမေးပေါ့ဘုရားဟောတာတော့အများကြီးကြားလားအဲကဲတိတော့ထားကြပါစို့ဟိုးတော့ဒီဘယ်လိုလဲဆိုတော့အဲ့ဒီနတ်အဲ့ပိတ္တဒီနတ်ကြီးပိတ္တနတ်ကြီးကဒီနဲ့ဒီကကာမစိတ်ကြီးလာနိဒုဗ္ဗာန်နဲ့သန္တန်လူလေဆိုတော့ဥပမာလူဆိုကြပါလားလူကမြို့မှာနေတဲ့ပုဂ္ဂိုလ်ကတော့မှအမျိုးကြီးမရှိတတ်ဘူးမြို့ကြီးကြီးတော့မလဲတော့မှနေတဲ့ပုဂ္ဂိုလ်ကလည်းမြို့မှာကိုအမျိုးရှိနေမရှိလားတော့မလဲကြပါလားရလားအဲ့ဒါအမျိုးရှိရီယာနိဒုလူပြည်မှာကြတော့နတ်ပြည်ကြတော့နတ်အမျိုးဓမ္မပြည်ကြတော့ဓမ္မအမျိုးဘေးတရိစ္ဆာပိတ္တာသူရကဲဆိုတာအမျိုးဒီတိုက်ကြလားမတော်ခဲ့တာမရှိဘူးလေဘာရလဲအေးမရောက်ဘူးတဲ့တရားတွေမရှိဘူးလေဘာရလဲအေးမရောက်ဘူးတဲ့တရားမရှိဟုတ်ပြီအဲ့တော့အဲ့ဒီဂျိုးအမျိုးရွှေတွေဟိဥပမာဆိုကြတို့ထီပေါက်တယ်ကိုအမျိုးတွေတည်းကချမ်းသာသွားပြီအမျိုးတွေမလာကြဘူးလားထီပေါက်တယ်ချမ်းသာသွားပြီတဖြည်းဖြည်းသွားပြီဆိုတော့အမျိုးစုတွေလာဘာလို့လာလဲလူချင်းဘာလို့လာလဲတော့ချမ်းသာတဲ့ပုဂ္ဂိုလ်ထီပေါက်တဲ့ပုဂ္ဂိုလ်ကိုအမျိုးစုတွေမပေးချင်ဘူးဟ
ဒီလိုပဲတော့လာကြရလားအဲ့တော့ဗိမိတာယမင်းကြီးဒီဘာလဲမြတ်စွာဘုရားအမှုရှိတော်သံဃာတော်ရှင်မြတ်ကြီးဆွမ်းကြီးကျွေးအဲ့ဆွမ်းကြီးကျွေးပြီးအခါကျဘုရားတမန်ပြီညအက္ခလာအခါကျသံဃာကြီးကျွေးစီအသံကြီးကတိတ်များတော့ဘုရား။ငါရဲ့ခီးနေလို့ဘုရား။ဘုရားငါရဲ့တဲ့ရန်ရှာမဲ့ဘုရား။ရှင်ပြန်သူတာသူများတာတတ်တာသူတတ်မှသူတဲ့ကြောက်။ဟုတ်လား။တညာလုံးအဲ့လိုမပြောပါဘူးလေ။ဘာလို့လဲကြောက်။ဘာလို့လဲ။မနေ့မိုးတော့လင်းနေအခါကျတော့ဒီကိစ္စဖယားမှတပါးဖြစ်နေတဲ့ဘုရားရှိဘူး။ဘုရားကြောက်ပါကွာမြတ်စွာဘုရားကိုလျှောက်ထားတဲ့အခါကျမြတ်စွာဘုရားတရားတော်အဲ့ဒီအသံကြီးကျွတ်စီကျွတ်စီအသံကြီးကအသင်းရဲ့ဌိနံကိုအသင်းမင်းကြီးရဲ့ဌိနံကိုလူယူပဲပုံတယ်မဟုတ်ဘူးလေကြလားနောက်အသက်ကိုရန်ရှာမဲ့ပုံကူတာမဟုတ်ဘူးလေစီစစ်တဲ့သင်ရဲ့အမျိုးအချွေဒီမြတ်စွာဘုရားအမှုရှိသောတန်ခါတော်အရှင်မြတ်ကြီးဆွမ်းဤကျွေးကျွေးမှုအသင်အမြတ်တော့မပေးဘူးလေအဲ့ဒီခါမှသူတို့မရဘူးလေဘာရလဲအဲ့ဒါကြောင့်မလို့တတိပိတာလေဘာပိတာနင်းနဲ့နတ်တော်မှာတရေတွေ့မကြောက်ရလားဟုတ်အမျိုးပဲလူချင်းကပစိတွေ့တယ်မကြောက်ရလားလူချင်းလို့လာပါလေဘာလို့လာလဲတိတ်တိတ်ကြကြအဲ့တော့မြတ်စွာဘုရားတဲ့ဒီပုဂ္ဂိုလ်ကြီးအမြတ်တမ်းပြီးညပါလားဘုရားညတယ်မှန်လားပါဘုရားတဲ့ဘုရားတပည့်တော်ရအမျိုးလွယ်ရင်မပေးပဲဘယ်ရှိမှာတော့ဘုရားတဲ့နှစ်ဘာမှတော့နေနေအခါကျတော့ဘုရားတပည့်တော်ရနန်းတော်အလှကံကြွပါဘုရားတဲ့ဘုရားတပည့်တော်ရအမျိုးအချို့ကိုလောက်တပေးလို့ပါဘုရားမြတ်စွာဘုရားမူရှိတဲ့သံဃာတော်အရှင်မြတ်တရားကိုသံဃာကိုပူကြတဲ့အခါကျတော့နံပါတ်1ဆွမ်းကျွေးမိပါပဲ။ဘာကျွေးမိလဲ။နံပါတ်2တင်ငန်းတဲ့လူတက်ပါလား။ဘာလို့လဲ။နံပါတ်3ကျောင်းနေတဲ့ဆောက်လူတက်ပါလား။ဘယ်နည်းမျိုးလဲ။အဲ့ဒီကုသိုလ်ကောင်းမှုဒီ900မျိုးရှိနေအတွက်ဖြစ်တဲ့အမြာအမြာအမြာသာဓုသာဓုသာဓုမြင်းစီသတိဆိုတာတတ်လိုက်တာနတ်သားလေးနဲ့နတ်သမီးလေးအဝတ္တံဃာရရပါဘာရရဘာလို့လဲတင်ငန်းလှူလို့ဘာလို့လဲနတ်ဩဇာရီတဲ့စားရပါတယ်ဘာရီစားဘာလို့စားရလဲစွမ်းနေလှူလို့ဘာရီလှူလို့လဲနတ်ဘုံမင်းမင်းဒီလည်းရပါပဲဘာရလဲကြောက်ဒီလူဘာရလဲသတိမျိုးရအဲ့လူပြရတယ်ကိုကရသွားတယ်ဆိုတော့မကောင်းဘူးအေးမရပဲနဲ့လည်းငါပြောကြည့်အစိမ့်လဲဟောဘယ်လိုလုပ်စားညလားကိုကရသွားတလာကြတမူပြီးရသွားညလားကိုမျိုးရွှေကြီးပွားချမ်းသာသွားတယ်ဆိုတော့ဝင်းဝင်းမတာဝင်းတာအားရချင်ပြီးအဲ့လူပြီးပြရအဲ့လိုပြီးချင်တာတက်လားအဲ့လိုပြီးရပါတယ်အဲ့လိုပြီးဘာပြက်လဲမပြောသေးအစိမ့်လိုက်တော့ကျွေးတယ်တေဟုတ်ပါရတက်လားအုံဒီတဲ့လုံးလိုက်လုံးမနေနဲ့ညလားဟောမစားပဲနဲ့စားရတယ်ဆိုတော့နင်တို့မှားမနေလားအဲ့မှားတာလေးပြင်ရမယ်မပြင်းလားအစ်ပြင်းလားညလားအေးနမနှစ်သွားကြနမနှစ်ကရှင်သာရိပုတ္တရာကြီးရဲ့အမျိုးအစုကြီးနဲ့ပိဋကတ်ပိဋကတ်ဆိုတော့အလုံးစီးရပင်မတော့မှာဘာသူတို့ကတဲ့အမျိုးကြလားဘလောက်ပဲဝေးဝေးလာနေရတယ်ကြလားဘာလို့လဲကာမစိတ်ကြီးရှိလို့ကြလားအေးသိတယ်ကြားတယ်မြင်တယ်ပေါ့ကြလားအေးသူကမကောင်းတဲ့နတ်ဖြစ်ကဲတိတော့ဒါကြလားအဲ့ဒီရှင်သာရိပုတ္တရာကြီးဒီသွားတဲ့ကွာမြင့်ကူကြီးရှင်က
ဆင်းရဲနေတယ်ဒီလိုရှင်းသားလေးပုံပြကြည့်စီလားအကျိုးအကြောင်းပြောပြတဲ့ခါကျတော့ကဲမင်းတို့ဒီလိုဆိုလို့ရှိရင်ကွာအဲ့ရွာဘေးရဇာကူမင်းတို့ကွာကြသူမကြတော့ကာလာလာမယ်ပြီးတော့ရှင်းသားလေးပုံပြကြည့်ရဲ့တပြည့်ပုံချင်းဘာလို့ငားရသလဲဒါတော်တဲ့တခါတည်းလာတဲ့ဆိုတော့ဒီပုံချင်းသာလာအယံ၃ချိတ်ဆိုတော့30ပေါ့ကြားလားဘာတွေလဲယန္နာဘာတွေလဲငါရှင်တို့ဒီနေ့ဒီရက်နှစ်ပတ်မှုတော့နည်းနည်းအခါကြတော့ငါရအမျိုးရွှေသေးအဲ့ဒီပုဂ္ဂိုလ်ရငါအပေါင်းအကူတူလုပ်ပြီးကျင်တယ်ဒီတော့ငါရှင်တို့ရတဲ့တပိတ်ချောင်းငါလူကြပါအာမမနီအဲ့ဒါမနဲ့မှုတော့နည်းနည်းအခါကြတော့တင်ကန်းတွေကိုရောရှင်သာရိပုတ္တရာကြီးရတဲ့သဘိတ်ကလေးပိုင်ဆုံးကြွာပထမဆုံးအဲ့ခုနဆရာလာတိုင်းဆောက်ဘုရားယဟန်တပါလာလိုက်သဘိတ်တလုံးကလိုက်ယဟန်တပါလာလိုက်ကလိုက်ကလိုက်30အဲ့သဘိတ်30ရပြီဆိုတဲ့အခါကျသူကအဲ့ဒီမှာကျန်နှစ်ကျန်ကျန်တစ်ကျန်ကက်ကက်တဲနာနဲ့ဆောက်လို့ဒီတန်းဘာလူလဲအဲ့ဒါကက်ကက်တဲနာဆောက်လို့ယူတယ်ယဟန်နေလို့ရှိရင်ဒါကြောင်းကိုခေါ်တယ်တက်လားအဲ့တော့ဟာဒီငါရကုသကောင်းမှုဒီအာဒီဒီဒီဘာခေါ်လဲသဘိတ်တလုံးသင်္ကန်းတဲသဘိတ်တလုံးသင်္ကန်းတဲအဲ့ဒီယဟန်ပြတ်ဖြူတယ်ဘာလဲအမျိုးအစွေအတွက်ပြန်ကူပါလေဘာအတွက်ပြန်ကူလဲအဲ့တော့အဲ့ဒီတပိတ်တလုံးသင်္ကန်းတစ်ထည်တပိတ်တလုံးသင်္ကန်းတစ်ထည်ကောင်းတာကြောင်းတဆောက်လို့လူတမ်းပါတယ်အဲ့ဒီကုသကောင်းမှုသည်ငါရအမျိုးအစုကြီးအတွက်ဖြစ်တဲ့အတင်းတို့ကဲအမြာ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 သာဓုသာဓုသာဓုသလိုက်တာတတ်သိကြတာတုံ့ဖြစ်တယ်လားရှိတော့ရှင်တို့ဒီဖြစ်တယ်လေဒီလိုရှိတယ်ကြားလားရမ်းနေပါဖြစ်တယ်ကြားလားတော်လုံးတချို့တောင်းကြရတာတချို့ကြတာတခါလဲအပုံလိုက်ကြည့်ဘူးလိုက်ကြည့်ဒီပေါ့ကြလားအမျိုးမျိုးရှိတယ်ကြလားအဲ့ဒါလေးတွေညာရကရှိတယ်သူတို့ကာမတက်ကြီးရှိတယ်အခါကြတာလူသွားလို့ရှိတယ်သူတို့ဖြစ်နေတည်ရကြလားအေးလူရဲ့လက်နဲ့ဘာညာနဲ့သူမထင်ဘူးနော်ကဲဒီတော့ထားကြပါအဲ့ဒီပုဂ္ဂိုလ်ဒီအမျှပေးတဲ့အခါကြတာလှလိုက်တာနတ်သမီးဒီနတ်သားလေးဘုရားသာဒီမရဘူးလားတော့ဆွမ်းနေလူတော့ဟောဘောဇင်းနေခုနဘာရီရလဲဆိုတော့နတ်ဩဇာတွေကိုရပါတယ်ဘာရီရလဲအေးတော့နတ်ဘုံဘိမ့်ဆောင်ကြီးနေတယ်ရပါတယ်ဘာရလဲဒီလိုတရုတ်ကြီးမီးရှို့ပြောတာလည်းဗျာဘာပြစ်တာလဲပြာပြစ်တာဘာပြစ်တာလဲအေးအဲ့လိုပြပါလားကြလားအေးကြောင်းကြီးနေစားအကုဏအမြတမ်းပြီးဟိုကတကယ်ရနင်တို့တကယ်ရတာလို့ယန္တိတေဥပဲရပါဘာရလဲမဟုတ်ဘူးပါလို့လဲနင်တို့ဟုတ်တယ်လို့ဘယ်သူကဟောလူကြီးပဲနဲ့လူကြီးကပါလဲဘုရုရှင်ဘုရုရှင်ကပါလဲအယူအယူနဲ့အကန့်မရတယ်ဘာရလဲဥမ္မာတကောဆိုတာအကန့်အယူလို့တက်လားဘုရုရှင်တော်ဥမ္မာတကောအယူနဲ့အကန့်ကောင်းသေးလားနင်တို့ရဲ့နံပါတ်လေးအဲ့ဒါတရားအမ်းတော့သူအဲ့ဒီနာမည်ပဲပို့ပါရှိတယ်ဘုသူ့မှာရှိလဲလူတိုင်းမှာရှိတယ်ဘုသူ့မှာရှိလဲနင်တို့ကလူလားတကယ်လူမဟုတ်လားအဲ့နင်တို့မှာလည်းရှိတယ်ဒီတရားအားထုတ်ပါအရိယာဆိုတာအရိယာဆိုတာအလင်းလို့ပါတယ်ဘုရားအမောင်းဘာမောင်းလဲအမောင်းမမြင်ဘူးဘာတယ်လဲအေးအမောင်းမမြင်တော့အမောင်းရလားအေးကတိတတ်ထားကြပါအခုဘယ်နှစ်ယောက်ရပါလဲနံပါတ်3ရှိတကြီးရဲ့လေကျို့ဟိုတန်ယောင်ကြီးလုတ်တယ်ခါကြအဲ့ဒီကအညာဆန်ရပါဘူးအဲ့ဒီအညာဆန်တဲ့အခါကျတော့အောက်ပြေကသုံးကအညာမရှာတော့ဘုမဈေးကောင်ကြတယ်ပေါ့ဟုတ်လားအညာကုန်ပစ္စည်းကအောက်ပြေကျတော့ဈေးတို့ပဲဆိုတာဈေးကောင်ကြတယ်ဟုတ်လားစဘာဆန်ရင်ဆိုတော့ဘုမဈေးကောင်ကြပေါ်ကြပါဆိုင်ဆိုင်လို့မရဘူးကိုကြလားအဲကုံကူတန်ရောင်းဝယ်ရေးအဲ့ဒီဟာကုံကူတန်ရောင်းဝယ်ရေးတော့ပြည့်တဲ့ဒီယူအလဲကောင်ကရေးလဲကောင်ကဆုံးစေး
အယောင်နည်းပြ။အာအယောင်နည်းနဲ့ဘယ်ပုံမိမှန်ရဘယ်ပုံဘူးတော့သူတို့နတ်သမီးပဲ။အနတ်သမီးပြသမှာဟာပြလို့မရဘာလို့လဲအဝတ်မပါဘူးလေ။နတ်သမီးဘာမပါလဲ။ရော့ပစိုးဟာဒီလိုတဲ့ဝတ်လို့မရ။အဘယ်လို့မှရ။ဘုရားဘုရားရှိသောသံဃာတော်အရှင်မြတ်တွေကိုညှန်းပြီးတော့အမြအတန်ပေးဝင်ရပါတယ်။အားရှိရတရားရည်လေကောင်မှမြို့မှာလည်းမဟုတ်ရွာမှာလည်းမဟုတ်ယန္တနာစကားဘယ်လိုလုပ်ရမှာလဲ။အဲ့ဒါဆိုရင်သီလရှိတဲ့ပုဂ္ဂိုလ်ကညှန်းပြီးတော့အမြအတန်ပေးဝင်နိုင်ရပါတယ်။အဲ့ဒါနဲ့ဒီထဲမှာ၅ပါးသီလနဲ့ပြည့်စုံတာကိုယ်ရည်ပြည့်ရ။ဒီဥက္ကမထာဒီဥက္ကမထာကအဝတ်အဲ့ဒီကုသိုလ်ကောင်းမှုဒီငါနှမအတွက်ဖြစ်တယ်။အမြအမြအမြတာဒုတာဒုတာကဲပြသမ်းပါဦးကနတ်သမီးကိုလှလိုက်တာမလှဘူး။အဝတ်ကလေးနဲ့ကလှသွားတော့ကြားလားအဲ့လိုပြရတယ်သဘောပေါက်ရဲ့လား။ဒီလိုငပြောသည်အစိမ့်လိုက်ကဟိုကလည်းစားလို့မရဘူး။ဦးနတ်ကလည်းမရဒီနတ်ကလည်းမရဆိုတော့ဘယ်လိုပါဘယ်လိုဖြစ်အဲ့ဒါရရတယ်လို့ထင်တော့လွဲမှမနေဘူးလားလွဲမှနေတော့ဘာရလဲပြင်မရဘာရလဲမမေ့လားပြင်မလားအေးပြင်မှာမပြင်ဘူးကြတယ်ဟုတ်မရကြားလိုက်ဒီတော့တခါတည်းသူတည်းမီယုဖလာမီယုဖလာမှရင်ကိုကမီယုဖလာမှတဲကောင်းမှာတော့ကြားလားသူကသူအပေကြတာမတိလို့ကြတာကိုကြမကြနဲ့ပေါ့ကြားလားကွာဆင်းရဲနေတာကွာချမ်းတော်ရှာနေရင်ဆင်းရဲတာမနေနဲ့ဘောချမ်းတော်ပြီးစီရှာတော့မကောင်းမလားဒီအဲ့လိုလုပ်ကြမကောင်းမလားနှက်ခမ်းသိမ့်တယ်ကဲပါမိကြမင်းဟုတ်နော်ကြောက်ကြတယ်မင်းဟုတ်မလားကဲတဏှာကြီးလည်းမရှိတော့ဘူးကုန်းလားရှိသေးတယ်ဟုတ်ပြီနော်ကဲကုန်းပြီးတော့ကဲနှိမ့်လိုက်ကြမယ်တကားဟောကြကဲတော့แก่เซมินิอาลาเชแก่ตัวพี่ก็ไม่เปลี่ยน